မွန်ပြည်နယ်ရှေးမြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေထံငွေကြေးထောက်ပံ့နေတယ်ဆိုတဲ့ဆွဆွဲချက်နဲ့စားတောက်ဆိုင်ပါရှင်အပါအဝင်ဒေသခံ9ဦးကိုစစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေထံကသိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီ22ရက်နေ့ညနေ9နာရီအချိန်ခန့်မှာအစင်ကြီးရွာထိပ်ရှိရွှေတောင်ကြီးစားတောက်ဆိုင်ပါရှင်ကိုနေပိုင်နဲ့ဝန်ထမ်း2ဦးကိုစစ်ကောင်စီတပ်ကအင်အားအလုံးရင်နဲ့ဝင်ရောက်ဖမ်းဆီးခဲ့တာပါ။အဲ့ဒီနောက်ည9နာရီအချိန်ခန့်မှာလဲစစ်ကောင်စီပူးပေါင်းတပ်ဖွဲ့တွေဟာစည်းဖြူတောင်ကျေးရွာတွေဝင်ရောက်လာပြီးနောက်ကျေးရွာနေလင်မယား2ဦးကိုထပ်မံဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။စစ်ကောင်စီကတော့ကိုနေပိုင်အပါအဝင်ဒေသခံ9ဦးဟာ PDF တွေနဲ့ဆက်ဆက်မှုရှိပြီးငွေကြေးထောက်ပံ့မှုတွေရှိနေတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဖမ်းဆီးသွားခဲ့တာလို့သိရပါတယ်။အစင်နဲ့ဇီးပြူတောင်ကျေးရွာတို့မှာစစ်ကောင်စီတပ်ကအင်အားအလုံးရှင်နဲ့လာရောက်ဖမ်းဆီးမှုအပေါ်စိုးရိမ်ပူပန်မှုတွေမြင့်တက်နေတယ်လို့ဒေသခံတွေကပြောဆိုပါရယ်ဖမ်းဆီးခံလိုက်ရတဲ့ဒေသခံ9ဦးကိုစစ်ကောင်စီတပ်ကစစ်ကြောရေးထံတခါတည်းခေါ်ဆောင်သွားပြီးမိသားစုနဲ့လည်းအဆက်အသွယ်မရသေးဘူးလို့သိရပါရယ်ပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလအတွင်းတန်ဖြူစရဲမျိုးမှာ PDF တပ်ဖွဲ့ဝင်တဦးဖမ်းဆီးခံရပြီးနောက်စစ်ကောင်စီတပ်ကဒေသခံ60ထပ်မံဖမ်းဆီးခဲ့ပြီးအဲဒီတဲကဒေသခံ20နီးပါးကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတွေနဲ့အမှုဖွင့်ထားတာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားများ၊ကုညီဆောင်ရှောက်ရေးအသင်း AAPB ရဲ့အချက်အလက်တွေအရအာဏာသိမ်းကာလအတွင်းမွန်ပြည်နယ်မှာဖမ်းဆီးခံရသူ800ကျော်အထိရှိလာတယ်လို့ဇန်နဝါရီ22ရက်နေ့မှာအစိုးရခန်းစာထုတ်ပြန်ထားပါတယ်။